Hablo, ya, ya. ¿Aló? ¿Dónde ju? ¿Aló? ¿Para no hablar de esto conmigo? ¿Y el mundo mío tú va? ¿Aló? ¿Cómo te pido que te cuides vale? ¿Cómo te llamas? ¿Niñas o su hijo ni si tan lele con ubre su la si vale? ¿Eres ubre ya? ¿Cómo te llamas? 咁样的话，咁样的表现的上哪里有跑偷钱的思路线？人家说四单累累不呀？对，咱们本身的你，只能是嘛小差吧？只能是嘛小差比较，甚至点表现一下，昆剧节压的你呀，昆剧节压的钱，昆剧节压的钱啊，昆剧节压的追脚蛋，昆剧节压的布斯达兰带上比较拉路亚吧的。 根据这么细分的，路途无的要也，慢慢么跟表叔，大妈么好，用起了哦，来条表叔木叫，西单来来哪里，三那坡头哪里啊，那个老表站他的屋里呢，你有钱么细吧？大刘不嘛走，周围要细哪里，都得阿龙我弟在家嘛的。 哎，着，阿龙拉家的给啥呢？八得路，底下不有那苗子伢来表吧嘞？就那路，就那路高木里，湖南面高木里啊，那些楼盖里的楼下面的呀，这个路，啊，古拉的土里头嘛，搬山的土里扒开没收入钱，可苗路脚下的嘛，搬山盖的土里，膝盖的收入钱，可苗路搬山的找他的那八得比较。 点表路线，高木里的呢？高木里啊，当往西的多啊，点来北面数的是高个，只能往那边得省，得省是高，苗路边加瓦的。哎呦，这苗路里呢，这确实啊，那个老高木里啊，毛子巴塞他那些瓦的，毛子巴塞表里的太毛了，昨天问要比着，接别大的，撇西大的，没表路铺路瓦的。 这条路哪样嘛？路段路段对乌布里亚那边搞过，被查完的；比如说嘞，庙嘞乌布里亚搞过，被查完的。哪样也，就是话我照顾表内的，楼安的那八达路嘞乌布里亚都搞过查完的。阿龙，看没有路？白天嘛，这里大不话那边傻逼了，再大逼了，面积嘞要大的体，乌布里亚那边看没有路？路段路段我搞过被查完的。 他们买过夜楼下的表啦的、车啦的、大啦的、拉啦的、阿罗瓦罗，屋里人你屋楼瓦的。你说哪边收入些喏？屋里也送票给看一下嘛，批发的。就那表啦，阿罗先讲啦，没得吧？先讲嘞。哎喽，办事务室的收入些，看下喽，办的那屋拉开吧。再想下，别人屋里谈呐，大毛有那屋就也木有嘛。看下喽，办事务找他了，垫背吧，垫背都行。看下喽，他的。 单路亚路线，别人家单北瓦里面，别人家单北瓦里面，那别人家欧洲也没往里送票北瓦里面，你路线，他们家路办事呢，哈的，公务员那边要变北部呀，他，或他，他提前那路电台了嘛，公务员那边要变北面出来了，搞个表他了，好呗，啊，他单那边要拉比西子道路八路啊，加进加红加瓦的，都到了北路外皮皮，那红破手臂满路了没有？红破手臂满路了没有？ 啊，我变白瓜子了没有？啊，我那些是八十台，慢慢的。喏，还是八十台，八十台。看那路，看那路，看那路，看那路。那路上那毛病都没有。哦，那不有多的呀？哦，下来。我来搞不了了，我来搞不了。你这个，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 
တရိုက်ဆန္ဒဟုတ်မဟုတ်ကျွန်တော်မသိဘူး။ဒါပေမဲ့ကြားရတဲ့ဝန်သားတဲ့တင်းကိုပဲကျွန်တော်ကလက်ခံရယူပြီးတော့တိန်းစည်းစဉ်ကာလကလည်းပြည်သူတဦးတယောက်ချင်းစီကိုသူတိန်းစည်းပါမယ်ဆိုပြီးတော့လျှောက်လာတင်တိန်းတာမဟုတ်တဲ့အတွက်ကြောင့်မလို့ခစ်စနစ်အကူပြောင်းပြန်ပေးဖို့ကြုံကြိုက်လာတဲ့အခါမှာလည်းသူ့ကိုကျွန်တော်တို့ဘာမှပိုင်ဆိုင်မှုငကိုစီးရင်မှတ်တမ်းဝင်ပြီးသားလူတွေကိုအလိုလျောက်ပြန်ပေးနိုင်အောင်လုပ်ရင်တော့လူကြီးလူကောင်ဂုံသိခါနဲ့ညီလိမ့်မယ်။ကိုတုံးကတော့ဖွားဟဲဆိုအကုန်ပတ်သိမ်းသွားပြီးတော့ပြန်ပေးဖို့ကာလကြာမှစလစ်ပါမှရှောက်ထားမှဆိုတာကြတော့နိုင်တဲ့စီးနှင်းကြရရောက်နေတယ်လို့ကျွန်တော်သုံးသပ်တယ်။အဲ့တော့ပြည်သူလူထုဘက်ကိုငဲ့တော့အားဖြင့်
မတရားတင်ထားခဲ့တယ်သို့မဟုတ်အခြေအနေအချိန်အခါတစ်ခုအရတင်းယူခဲ့ရတယ်ဆိုတဲ့ဟာတွေကိုပြည်သူလူထုအမိပေါက်ဂရန်ပေါက်တွေဆစ်လက်ပေါက်တွေရှိပြီးသားပါသူလုတ်ပိုင်ခွင့်အတန်းငူရင်းမြေပေါက်တိုင်းအေးတသာပြန်ခေါ်ပေးလိုက်မယ်ဆိုလို့ရှင်အားလုံးငြင်းငြင်းချမ်းပြီးသွားပါလိမ့်မယ်ဒါအဲ့ဒါကိုရင်းမှုပဲဖြတ်ပြန် ဆိုတော့လည်းလည်းမချောက်ပါဘူးခင်မင်လည်းမပြက်ပါဘူးသူ့ပိုင်စီးစိန်ရဲ့ဒီချက်ရုပ်လျော့မသွားပါဘူးသူသေးတဲ့နောက်လည်းဘာမှပါမသွားပါဘူးအဲ့တော့ကျွန်တော်တို့တွေကတော့တခုထိုးစကားပြောတာပြောတာပြောပြောချင်းပါပြောချင်းလဲဆိုတော့ကျွန်တော်တို့မျက်စိညဝမှန်မှန်လိုက်ဟောက်ကိုရ 95ခုမှဥစဉ်ရလေမျိုးတင်လိုက်တယ်။မိမိ၃နှစ်၃နှစ်လောက်တယ်။လောက်တာကိုကျွန်တော်တို့ကပါပြောလေမပြောင်းပေးဘူး။ပြန်ပြောကျွန်တော်လဲတယ်ကိုလက်ထုံးတဲ့အားချင်းထုံလိုက်တယ်။အားချင်းစပါးပက်လိုက်တယ်။ ကျွန်တော်ကျွန်တော်အဲ့လိုအဲ့လိုပြောပြတော့ကျွန်တော်တို့ဘယ်လိုပြောလဲဆိုတော့မိတို့ကအခုမိတို့ကဆန္ဒဆိုးနေတယ်တဲ့မိတို့အချောင်ဖက်ပုံစံမျိုးကျွန်တော်အချောင်ဖက်ပြောတာမဟုတ်ဘူးသူ့စပါးလေးတွင်ရည်သည်ဆုံးတာနဲ့ကျွန်တော်နှစ်ပေါင်း10နှစ်ကျော်ကျွန်တော်ဆုံးရှုံးလာခဲ့တယ်ကျွန်တော်အိမ်အားကိုပြင်ဆင်လာကြည့်ဦးကျွန်တော်ဘဝတွေဆလာကျော်တလာလောက်မဆောက်နိုင်ဘူးလားတဲ့ဒီညီကြီး
Hello? ဝတ်ဆောင်လိုက်ဝတ်ဆောင်လိုက်ဝတ်ဆောင်လိုက်အင်းရှင်ရှင်ပြန်ပြန်လာအောင်မင်းနဲ့ရှင်โอเคအခုဆိုရင်တော့အခြေအနေတွေကတော်တော်လေးတာယာထုတ်တက်လာတယ်ပြောပါဘောနော်အခုရှိတဲ့လက်နက်ကင်ဖွဲ့ရအောင်လို့ねတန်တန်ပြုတ်နေခါနဲ့ဖြစ်သွားပါတယ်ဒါစီသားတဲ့တန်ပြုတ်ကြီးတွေလည်းခဏပဲပြုတ်ပေးပါတယ်ကျွန်တော်မျိုးကလည်းတန်တန်တို့ဖြေလျော်ဖြေရှင်းပေးမလို့တော့ပြောပါတယ်ဒါမှကျွန်တော်တ
ော့ဒီလူလူနီးနဲ့လူလူကိုအခုအင်ဒီဂျီဘက်ကပြန်ကြားလာတယ်ဆိုတော့ကိုပိုင်ပိုင်ဆိုင်မှုထောက်ထားရှိရင်ပြန်လဲလျှောက်ထားနိုင်တယ်ဆိုတော့ဟာအစားအင်ဒီဂျီကပဲသူမတရားသိမ်းဆည်းထားကြတာသူကသူသိပါတယ်ဘယ်လောက်ဧကပေါင်း4000ကျော်ကိုနိုင်ငံတော်အစိုးရပေးတာမဟုတ်ပါဘူးဒီခရိုနီတစုနဲ့အာနာပိုင်လက်ဝဲကန်တစုပူးပေါင်းပြီးတော့တင်ခဲ့တာပါသူ့ပြစ်သူမြင်ပြီးတော့လူလူကိုချင်းစာနာစိတ်နဲ့လူလူစီကမတရားသိမ်းထည့်မြေကိုအမြေပေါက်ဂရန်ဒီအတိုင်းပြန်ပြီးတော့သားသားရပြန်ခွဲပေးလိုက်မယ်ဆိုရင်တော့ဒီကိစ္စတွေကအလုံးပြည့်လေသွားမှာပါအခုကတော့ဟိုဖြည့်ရှင်းပေးမယ်လို့လေတန်လေးကြားရရုံပဲရှိပါသေးတယ်ကျွန်တော်ဆက်လက်ပြီးတော့အလုပ်တွေအများကြီးလုပ်အောင်ပါဘာပြောပြောပြည်သူရတဲ့ဖွဲ့လို့ကျွန်တော်တို့ခေါ်တဲ့မြန်မာနိုင်ငံရတဲ့ဖွဲ့ကရတဲ့ဖို့မူကတော့ဒီကရက်တရချောဆေးရနေတော့လာတဲ့ဟာနဲ့လုံဝကွဲလဲသွားစွာပြည်လေပြူငါတဲ့ဆက်ဆံရေးကျွန်တော်တို့တွေ့ရတာဝင်လာပါတယ်ဒါချီတီလည်းဖိရှားပြီးခဲ့တဲ့အတွက်ကျွန်တော်ကျေးဇူးတင်ပါတယ်ကျွန်တော်တို့ဒိုင်းနေနဲ့ကာပြီးတော့လက်နဲ့ဆုံးလုံကြီးဆောက်ချောက်ထားတယ်လို့ရဲတပ်ဘုံမှာယူသိမ်းပြီးတော့ကျေးဇူးတင်ပါတယ်ဆက်လက်ပြီးတော့ဒီအင်အားဒီဒိုင်းဒီတနက်ဒီကင်ထားတဲ့ပြည်သူလက်သာစားထားတဲ့ပြည်သူဝန်ထမ်းတပ်ဖွဲ့တခုလုံးဟာဒေသခံပြည်သူလူထုတရားလုံးကိုမမမမကာဝယ်ရည်တည်တဲ့အဖွဲ့အစည်းဖြစ်ပြီးပြီးပြင်းပြင်းထမ်းဆောင်လာမယ်ဆိုတော့အတိုင်းထက်လို့ဖြစ်လိမ့်မယ်လို့ရဲမှူးကြီးရှိမှာပဲကျွန်တော်ပြောချင်ပါတယ်ဟုတ်လားတော့ကျွန်တော်တို့ခေပြောင်းစနေပြောင်းမှာတိတိကြီးနဲ့မလို့ဖြစ်တဲ့အကြောင်းအရာတွေကိုသိရင်လုပ်ပါတိလည်းနဲ့မလုပ်သေးရင်မတိသေးလို့ပဲဆိုရဲစကပုံလေးတဲ့အတိုင်းပေါ့နော်ကျွန်တော်တို့ကတွန်းကျင်တဲ့ဆန္ဒတွေရှိတယ်တွန်းမှုမွေးမရေးတွေဖြစ်တယ်တွန်းရခြင်းအကြောင်းရင်းရဲ့စိတ်မြစ်တွေကိုပြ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 ဝေဖန်ပိုင်းခြားနိုင်စွာအုံနောက်ရည်ကျွေးတွေလိုအပ်နေတယ်ခေပြောင်းစနေပြောင်းဆိုတာဘာပြောင်းတာလဲဆိုပြီးတော့တာဝန်ရှိတဲ့အရာတိုင်းဝန်ထမ်းတွေကိုယ်တိုင်ကဇဝေဇဝါမရေမရာနဲ့စံတော်ဝါဖြစ်နေတဲ့ကာလမင်းကင်မရာလွယ်ကြုံကြီးနဲ့ကိုယ်တိုင်မဟုတ်ရအဲ့တော့ကျွန်တော်တို့ကတော့အားလုံးငင်းငင်းချမ်းချမ်းနဲ့ဟာဟိုပုံပုံမြင်ကြားနေမြဲအပြည့်အဝဝင်တယ်လဲကုလသာကိုစားကိုလို့ကိုလို့ဖြေကြတာတော့ပြည်ပြင်းနဲ့ထိုင်းရမှုတွေဖြေကြတဲ့တာဝန်ခံမှုတွေနဲ့
လူသားတဲ့ပြည်သူလူထုပြုံးတွေကိုညှော်မှန်းတဲ့ဆန်းဆောင်မှုတွေကျွန်တော်ကမျှော်လင့်တာပေါ့ပြီးခဲ့တဲ့ခေတ်ဟောင်းမာတော့လို့ပြည်သူကိုရန်သူလိုသဘောထားပြီးတော့ပြန်လည်ဆောင်ကြည့်ခဲ့တဲ့ခေတ်ကိုကျွန်တော်တို့ကအခုချိန်မှာလုံးဝပြန်မရောက်ချင်ပါဘူးပြည်သူနဲ့တတ်မတော့ပြည်သူနဲ့မြန်မာနိုင်ငံရဲ့တပ်ဖွဲ့ပြည်သူနဲ့အစိုးရအားလုံးတသားတည်းလုပ်ပြီးတော့ဒီကျွန်တော်နိုင်ငံအခုဆိုရင်ကောင်းကျင်နိုင်ငံတွေကြားထဲမှာတိတ်နေချဆင်းရဲခဲ့တဲ့နိုင်ငံဖြစ်သွားပြီ။ဒါကြောင့်လေဆိုတော့စောစောအချိန်ကြီးနဲ့ကျွန်တော်ဆွေးနွေးရဲခေတ်နဲ့စနစ်ဆိုတဲ့အသုံးလုံးနှစ်ခုရဲ့အဓိပ္ပာယ်ကဟာကြကြောင်းနော်စနစ်ကြောင့်ကျွန်တော်နိုင်ငံတိတ်ဆင်းရဲခဲ့တယ်ဘလို့ဆင်းရဲသွားလဲဆိုတော့အာမဟုတ်တဲ့လာအိုလိုကမ်ဘောဒီးယားလိုနိုင်ငံတော့ကျွန်တော်တို့ထက်10နှစ်လောက်ဆိုးသွားတယ်အဲကျွန်တော်တို့နိုင်ငံနဲ့ကခီးစင်နဲ့တွားခဲ့ရဆိုတော့ငါချမ်းသာမှုဆိုရင်အားလုံးနဲ့အလုပ်လုပ်အလုပ်လုပ်ရမယ်အလုပ်လုပ်ဖို့ဆိုတော့မှအလုပ်လုပ်ဖို့အခွင့်အလမ်းတွေကိုစီကိုစီဒန်းတူရတဲ့နဲ့အခွင့်အလမ်းတွေရမှာသိစိတ်ဓာတ်တွေသိပညာတွေမြင်မားဖို့သိပညာမြင်မားဖို့ဆိုလို့ရှိရင်ပြီးခဲ့တဲ့ခေတ်ကဆိုရေဒီယိုနားမထောင်ရသတင်းစာပြည်လက်ခွင့်တွေဖိတ်အကုန်လုံးဖိတ်ဆိုတားဆီးကြတဲ့အတွက်တော့လူက20လောက်သိဉာဏ်ပညာဆင်ခြင်တွေကနေကြခဲ့တာစနစ်ကအပြစ်ပြည်သူလူထုကြိုးစားကြည့်နေသတင်းနားထောင်မှုမရှိဘူးရဲမှုလည်းသိမှာရဲမှုကတော့ရေဒီယိုနားထောင်မှုတော့မဟုတ်ဘူးဟုတ်ပြီနော်နားထောင်မှုမရှိဘူးလေဖိတ်ထားတာကိုတော့ရေမှုလေးကြားတော့တင်းစာပါတော့အသုံးလုံးမသိတော့ငါနှစ်ဖက်ပါတယ်ကျွန်တော်တစ်ဖက်ပဲကြားခဲ့တယ်20လုံးရေလုံးနှလုံးပါတစ်လုံးမှမြင်ခဲ့တယ်20လုံးဟောဆိုတင်းစာလွတ်လပ်ခွင့်စားပြီးစားနေတယ်လွတ်လပ်ခွင့်ရှိခဲ့တယ်တော့ခုမှစရှိတော့လူကမျက်စိခွင့်နားခွင့်ဟာဟုတ်တာပေါ့မတို့ခွင့်ကြီးဒါလူသားတယောက်ရဲ့နိုင်ငံသားတယောက်ရတဲ့ရတဲ့ခွင့်ကြီးလူခွင့်ကြီးဖြစ်တယ်ဘာလို့ခေါ်ဘာလို့မတရားသိမ်းတာလဲပြန်တောင်းဖို့တောင်းဝင်ရှိတယ်ပြန်တောင်းအောင်မယ်ဟောအဲ့လိုဆီဆီဖြစ်လာတော့မှလူတစုရဲ့ဂုတ်ကိုနင်းလူတို့ရဲ့ဂုတ်ကိုနင်းပြီးတော့ချမ်းသာတဲ့လူတစုခုမှမြေကုန်းလောက်လာအဲ့တော့နိုင်ငံဝင်အုပ်ချုပ်ရေးဟန်တွေကလည်းအခုမှဘယ်လိုလုပ်မှမသိဘူးမြေဆန်းခရမ်းပြိုးပြီးတော့ငါးပွဲရငါးစားချလိုက်ပြီးပြောင်းလဲနေရချင်းဟာယူစုပွန်းပြန်လာတော့တော့ကာကာပြည်သူတွေတော့တော့မျောနေကြတော့ဒီကုတော့ကာကာဒါမဲ့တော့ကာကွယ်လိုက်ဆိုတဲ့လှုပ်ဆောင်ချက်ကနောက်ဆက်တွေရလာတဲ့ရလဒ်တွေကဒီမိုကရေစီအပြင်ပြင်ပြောင်းလဲလုပ်နေတယ်သမ္မတကြီးပြောခဲ့တဲ့မြေကုန်းမှာချက်လက်တွေလွတ်တော်ထဲမှာဆွေးနွေးနေတယ်ပြည်သူ့ဘဝတိုးတက်ရေးစီမံချက်တွေစင်းရဲမွေးတည်မှုလျှော့ချပါပြောင်းရေးလှုပ်ဆောင်မှုစီမံကိန်းတွေစီမံကိန်းတွေနဲ့လက်ရှိအောက်ခြေမှာလုပ်နေဖြစ်စင်နေတာတော်တော်ကွဲလဲနေတယ်စင်းရဲမွေးတည်မှုလျှော့ချဖို့လုပ်မယ်ဆိုရင်စင်းရဲမွေးတည်ပြည်သူလူထုကဘာလို့ရတယ်ဘာလို့ပေးရမလဲပြည်သူဝင်နဲ့အားလုံးကဒီဇိုင်းမဲ့မဲ့နော်ဟုတ်ဟုတ်ရထားညောင်းစမ်းဆောင်ရင်ရှိရှိပူပန်းပါဝင်ရမယ်အချိန်အဲ့တော့အခုချိန်မှာဒီလိုဖြစ်ရမယ်အစားမှာစင်းရဲမွေးတည်နေတဲ့ပြည်သူလူထုလာပါစို့လို့တန်ဆွေးကြတာရတယ်ဆိုတော့စိတ်မကောင်းဘူးပဲပြောင်းရည်တွေကျွန်တော်တို့နိုင်ငံတော်ကသမ္မတဦးဆောင်ပြီးတော့လုပ်နေပါတယ်လုပ်နေပါတယ်ပညာရှင်တွေလည်းပါဝင်ပါတယ်ဟုတ်ကဲ့ဟိုအပြည်ပြည်ဆိုင်ရာလည်းပူပန်းပါဝင်ရတာလည်းရှိပါတယ်ကျန်ရည်လေးပေးကြပါလေ။အဲ့ဒီသမရရဲ့ကူးဆောင်ပြီးတော့သမရရဲ့လမ်းညွှန်ချက်နဲ့အညီပေါ့နော်။ဆောင်ရွက်နေတဲ့အစိုးရမဟုတ်တဲ့အဖွဲ့အစည်းတွေတောင်းရှိတဲ့ပုဂ္ဂိုလ်တွေနဲ့ဆင်းရဲမွဲတည်သူတွေကပူးပေါင်းဆောင်ရွက်လုပ်ငန်းဆောင်ရွက်မှုဆိုရင်ဆင်းရဲမွဲတည်သူပျောက်သွားလိမ့်မယ်လို့ကျွန်တော်တို့ယူကြည့်ပါလေ။တောင်းဝင်ရှိသူဆိုတဲ့နေရာမှာရမှုကိုယ်တိုင်လည်းပါတယ်။အခုဒီမှာတင်းဒီမှာရက်ရက်မီရက်ဖာသဘောစံတာလို့လမ်းစားပြဖြစ်နေတဲ့အင်ဒီဂျီတွေလည်းပါဝင်တယ်။ဆင်းရဲမွဲတည်မှုချော့ချရေးဆိုတဲ့နေရာမှာသူတို့အတွက်တဝင်းတစ်ခါရှာစားမှုဝင်လာခါလာဝင်းဝဖို့အတွက်လုပ်ပိုင်ခွင့်တွေရှာစားပွေပိုင်ခွင့်တွေပိတ်ဆို့ထားတာရုပ်သိမ်းပေးမှပြည်သူလူထုဘဝဆင်းရဲမွေးတွေမှာသူတို့ရုံထွက်နိုင်မှာသူဆိုရင်သူ့ယာထဲမှာတော့ငါးဖမ်းလို့မရအောင်ငါးဖမ်းလို့ဖမ်းခံရင်ထောင်ချောက်လောက်ကြာတယ်ဦးလေးကကျွန်တော်၄ရောက်အင်တာဗျူးခဲ့တယ်တွေ့လာတာနှစ်လကျော်ပဲရှိသေးတယ်ဆိုပြီးငါးဖမ်းတဲ့အချိန်တော့မရှိဘူးချိန်နေပါတော့မသိသူတို့ကသူတို့ယာထဲမှာခံနေလို့ပြောတယ်သူတို့ယာထဲဟုတ်ကဲ့သူတို့ရှိမှမိတာက30သားလောက်ငါ10កောင်ပြီးတယ်ပြောတယ်ဒီမှာတာကျွန်တော်တို့ကဟုတ်ကဲ့ဟုတ်ကဲ့ဒီမှာတာကျွန်တော်တို့ကဒါပေမဲ့ကျွန်တော်တို့သိတာကတော့အင်းကြီးတွေငင်းငတန်းချင်းဘယ်လိုခန်းနဲ့မဖောင်းဘူးဒီမှာကြည့်ချက်တာမရှိဘူးဘာသာတွေကိုကြည့်ချက်ရှိတယ်ဟုတ်ကဲ့ကြည့်ချက်တယ်ဒါပေမဲ့လေဆင်းရဲမွေးတည်မှုရှော့ချပါပြောက်ရေးဆိုတဲ့ပြီးကြော်တန်ကြိုက်ဆွဲတဲ့လူက40កောင်လောက်ခန်းယုံနေလူတစ်ယောက်ထောင်ချောက်လောက်ချိုင်ဒီသားတူတူဘွားပြတ်သွားတယ်တခြားနည်းနဲ့ဒီသူတန်း60 50កောင်ခန်းတခြားနည်းနဲ့ဒီလိုရတယ်ဒီကနေ့ရှိတယ်ငါမဖမ်းအောင်အခြားနည်းနဲ့စောင်းနေပူတော်လုပ်တယ်သူတို့မဖမ်းဘူးစားကြမရှိအောင်ငတ်နေတဲ့လူတွေကတော့တွေ့ရစားရမှာတွေ့ရစားတဲ့လူကငါဖမ်းလို့ထောင်6လချလိုက်တယ်ဆိုဒီသားကစုဘွားမဖြစ်ပါဘူးစောင်းနေရတဲ့စီမံခန့်ခွဲမှုဆိုင်ရာတာဝန်ရှိတဲ့သူတွေရဲ့ဆုံးဖြတ်သုံးသပ်တဲ့စောင်းရင်ကပြည်သူအတွက်လားဒါလူစုအတွက်လားပြည်သူကြားထဲမှာနှစ်ပေါင်းများစွာနေတာဟုတ်ပါဘူးပြည်သူတွေအားလုံးချင်းလိုက်ဆောင်းနာတွေချိုးပိတ်တာတွေမှာနည်းနည်းလေးဒါဘောတော့ဒါလေးကျွန်တော်တို့သိဆရာနာရှင်ခင်မှာနေကြရတာလေဒုံထွက်လုံရောက်ချင်ကြတဲ့စိတ်ကပြင်းပြနေတဲ့ပြည်သူလူတွေအာနာရှင်အောက်မှာဘလောက်ဆိုးလဲရဲမှုလည်းသိပါတယ်ရဲမှုကိုယ်လည်းလည်းဒီအတိုက်ဝင်းထဲမှာတနည်းတပုံချင်းလည်းပတ်သက်ခဲ့ဘူးတာပါဆရာနာရှင်ခင်မှာနှုတ်မိတ်ဆိုတဲ့အောက်မှာဥပဒေမရှိခဲ့ပါဘူးရဲမှုခုမှသာဥပဒေဥပဒေပြောတာပါရဲမှုလွန်ခဲ့တဲ့17နှစ်လုံးဥပဒေမရှိခဲ့ပါဘူးဒါကျွန်တော်တအားဆွဆွဲလို့ရပါတယ်မရှိပါဘူးခင်ဗျာကာကွယ်ရေးဦးစီးချုပ်ကိုတိုင်မိကုံးပြောတဲ့အချိန်မှာစစ်အုပ်ချုပ်ရေးလက်ထက်ဥပဒေဆိုမရှိပါဘူး။သူကိုတိုင်ဥပဒေမရှိပါဘူးလို့ပြောခဲ့တဲ့အချိန်မှာရဲမှုကဥပဒေရှိပါတယ်လို့ပြောလို့ရှိတယ်။ကျွန်တော်မှတ်မှတ်သားမိပြီ။ကြီးစရာဖြစ်ပါတယ်။ဟောပြောခဲ့ပြီပါလား။ကာကွယ်ရေးဦးစီးချုပ်ကိုတိုင်ပြောတဲ့မိကုံးကစစ်အုပ်ချုပ်ရေးဆိုတာအမှန်တကယ်တော့
ဥပဒေမရှိပါဘူးနှုတ်မိတ်နဲ့လိုအပ်လိုသားတို့ပြင်ဆင်ပြထမ်းပြီးပြထမ်းအုပ်ချုပ်သွားတာကျွန်တော်အားနည်းချက်ဖြစ်ဟုတ်ကဲ့အဲ့တော့ခုမှဥပဒေဆိုတော့ဒီဆောက်တဲ့အချိန်မှာဒီဥပဒေဒီလူလူအတွက်ဒီဒီရောက်ထဲထဲဝင်ဝင်ခိုင်ခိုင်မာမာကာကွယ်ပေးတဲ့ဥပဒေဟုတ်ကြီးမဟုတ်ကြီးဆိုတော့ဥပဒေဘက်တော်သားတွေကိုယ်တိုင်အလေးနဲ့သုံးသပ်တတ်ဖို့လိုတယ်ဥပဒေပြထမ်းချက်ကလူလူစုတက်လားလူလူတက်လားမရေမရသေးဘူးဆိုရင်ချက်တည်ရမယ်ပြုတ်ပြထမ်းချက်ကတော့ကျွန်တော်တို့ကတော့ဟိုမိခင်ဥပဒေကြီးဖြစ်တဲ့ဖွဲ့စည်းပုံအခြေခံဥပဒေပေါ်မှာပဲအခြေခံမှာပေါ့။ဟုတ်ကဲ့အဲ့ဖွဲ့စည်းပုံအခြေခံဥပဒေကိုယ်တိုင်ကိုကပြည်သူတရားလုံးကနိုင်ငံတကာရောဒုတိယဥရာတိုင်းကိုယ်လည်းနေပါလေ။ဘာကြောင့်လဲဆိုရင်ရမှုကိုယ်တိုင်လည်းအစားဆုံးဖတ်ပွင့်ပြီးပါပါ။ပြည်သူလူထုလက်မခံတဲ့အခြေအနေများရှိတယ်။နာကိဖြစ်နေလို့လူပေါင်းများစွာတန်းတဲ့ချီတိမ့်တဲ့ချီတိတ်ဆုံးတဲ့ချီမှာအရင်အထမအတည်ပြုခဲ့တဲ့ဥပဒေဖြစ်ပါတယ်။ပြည်သူကတော့အတည်ပြုတယ်။ဟုတ်ကဲ့ပြည်သူအတည်ပြုတယ်ဆိုတဲ့အထဲမှာအခုကျွန်တော်ကိုလူထုဆန္ဒခံယူဝေးကျင်းပါခွင့်ရမယ်ဆိုလို့ရှိရင်ရမှုပြောတဲ့ပြည်သူ့အတည်ပြုတယ်ဆိုရင်အဖြေမှိုင်းမှိုင်းကျွန်တော်တတိပြောလို့ရပါတယ်။ပြည်သူဆန္ဒခံယူခွဲဆိုတာတကယ်စစ်စစ်မှကျင်းပခွင့်အခုတည်းကမရခဲ့ပါဘူး။လူတစုနဲ့ဆိုင်းဖို့ကြီးတီကပဲနိုင်ယူပြီးတော့နေပြားတွေကိုကလင်ကကြီးနီလန်းမောင်များတို့တုံလုပ်သွားခဲ့တာကျွန်တော်တို့ပုံဝင်လင်းကိုပြောရဲပါကြောပါတယ်။ပြင်ရပါလိမ့်။အောက်ဆိုတော့အဲထဲမှာအချို့ချက်လက်တွေညောင်များစွာပြည်သူ့အတွက်အကျိုးမပြုတော့ပါပါလိမ့်။ပြည်သူရဲတပ်ဖွဲ့တွေလည်းအကျိုးမပြုစေတဲ့ပြဋ္ဌာန်းချက်တွေအများကြီးပါပါ။အနာဂတ်မလုံခြုံတဲ့ဝန်ထမ်းတွေရဲ့ဘဝအနာဂတ်အတွက်အမှန်ကန်ချက်မပေးတဲ့ပြဋ္ဌာန်းချက်တွေအများကြီးရှိပါတယ်။ဒါတို့လည်းကျွန်တော်ပြင်အောင်ကြိုးစားပါနိုင်ငံဝင်နှစ်ပေါင်းများစွာထမ်းဆောင်သွားတယ်အဲ့တဲ့နဲ့ယင်ဘွားနဲ့ယင်ပြည်သားစုဆင်ဆက်လိုက်ထမ်းဆောင်သွားတယ်ပေသွားတယ်လားပင်စီပြီးခံလိုက်ရဆိုဘွားမျိုးလည်းကျွန်တော်တို့မလိုလားပါဘူးအဲ့တော့ကျွန်တော်တို့လှုပ်ဆောင်မယ်ဆိုတဲ့အချက်တိုင်းမှာနိုင်ငံသူနိုင်ငံသားဝန်ထမ်းရန်တွေအားလုံးလည်းပါဝင်ပါတယ်အဲ့တော့ကျွန်တော်တို့ဒီလူတိုင်းကောင်းဖို့နိုင်ငံသားတိုင်းကောင်းဖို့လုပ်နေတဲ့လူတွေဖြစ်ပါတယ်ဒါကြောင့်ပူးပေါင်းပါဝင်ဆောင်ရွက်ခြင်းနဲ့တက်ဆွမ်းသည့် sharing ပေါ့နော်အတွေးခေါ်အတက်အကြံဉာဏ်အတွေ့အကြုံ sharing မျှဝေခံစားပြီးတော့အကောင်းဆုံးကိုဝိုင်းဝန်းပေါင်းစပ်ညီနဲ့ဆောင်ရွက်မယ်ဆိုရင်တော့တာသူတီပြေးွားတဲ့အနာဂတ်တွေအလိုလိုပေါ်ထွက်လာမှာပါဒီလိုမှမဟုတ်ဘဲနဲ့ရန်ကုန်ရန်ချင်းဆောက်နှင်းပြီးတော့လာရန်ချင်းတုံ့ပြန်မယ်ဆိုရင်တော့မပြီးသေးတဲ့ဒီမင်းချမ်းတွေဇလန်းတွေကမပြီးသေးတော့ပကြီကားလူပဲဆက်တိုက်ထွက်လာအောင်ပါပဲကျွန်တော်တို့ကဒိုင်အလော့လုပ်ချင်ပါတယ်ဆွေးနွေးချင်ပါတယ်ဟုတ်ကဲ့ကျွန်တော်တို့ကဆွေးနွေးချင်ပါတယ်ဆိုတာလေကျွန်တော်တို့ပြည်သူပေါ့နော်အဲ့ခုနပြည်သူဆိုတဲ့အခါလေးကျွန်တော်တို့လက်ခံတယ်ဗျလက်ခံတယ်ပြောတဲ့အတိုင်းနားထောင်တယ်ဟုတ်ကဲ့မပြောဘူးဗျအခုကျွန်တော်ပြောပြီလေရေမှုနားထောင်မှာပေါ့နားထောင်တယ်ကျွန်တော်ခုနားထောင်တယ်နားထောင်ပြီးရေမှု power thesis ဆိုတော့recommend recommend ပေးရမှာပေါ့ဟုတ်တယ်တရားတော်ကိုဒီမျိုးစဉ်ဖြစ်တင်တယ်ဒါတော့မဖြစ်တင်ဘူးရုံးပြောရရင်ရုံးကပြည်သူဝန်ထမ်းဖြစ်သွားပြီပြီးတော့ဥပဒေမှာဥပဒေဘက်မှာမမရက်ပြီးတော့ကာကွယ်ဆောက်ရှောက်ထင်းနေတဲ့ဝန်ထမ်းတွေကျွန်တော်ပြည်သူလက်သာမစားဘူးဒါပြည်သူဝန်ထမ်းအဖြစ်ခံယူပြီးတော့လိုက်လုပ်ပေးတယ်ကျွန်တော်လက်သာငင်းစားလည်းမရဘူးခင်းစားလည်းမရဘူးဒါပဲလုပ်ပေးနေတော့ရှောက်လုပ်ပေးနေအောင်ကြခံပြီးလုပ်ပေးနေသတော်ထွက်လာအောင်ကြခြင်းအကြောင်းရလဲအာဏာရှင်စနစ်ကိုပြတ်ပြတ်သားသားပြင်းပြင်းထန်ထန်ဝေဖန်လို့ဘာလို့ဆိုတော့ပြည်သူတရားလုံးကနိုင်ငံဝန်ထမ်းရန်ရည်တစ်ခုလုံးကပီစီနေစနေစနစ်ဆိုပြီးတော့ပြင်ခဲ့တာစံထောင်ကြပါလား။ကပီစီနေစလာမဆက်လာအောင်ရေမှုတို့ကိုယ်တိုင်ပြီးကျွန်တော်တို့ကိုယ်တိုင်လည်းပြီး။ကိုရိအဲ့တော့အခုတော့ပြောင်းလာပြီ။ဘာကြောင့်လဲဆိုတော့တောက်တုံးတတုံးကပြောက်တဲ့ထုလို့ကွဲတာပေါ့။ဆက်တိုက်ထုချက်ပေါ့များပါသူကျွန်တော်တက်ချက်တော့မထုချက်တာ။ဒီကွဲသွားပြီတောက်တုံး။ကြောက်ပုံတွေလွတ်လုပ်နေ။တံမိုးရှိအောင်လမ်းခင်းဖို့လို့ဆိုတော့ပြူစားတာ။ဘယ်မှာတော့ဖြစ်ထားလို့မရဘူး။လမ်းခင်းဖို့ဆိုပြူစား။အခုကရေမှုတို့ဆိုတာခိုင်မာတိစက်နဲ့ဒီမှာဒီနေရာလေးလက်ခင်းမို့လက်ခင်းမို့တော့ဟုတ်ပြောတံမှုရှိတဲ့ဉာဏ်အုတ်ချွေးပါဝေးရန်ရည်ကြီးကိုလို့တံမှုရှိတဲ့အဖြစ်သင်ပြောမယ်စွမ်းရည်ထွက်တဲ့အခွေးကြီးဖြစ်ဆောက်မယ်ပြည်သူပဲမရက်ပြီးပြည်သူပေါ်ကြောက်လာတဲ့ပြီးအန်ရရန်ဆွေမှန်သမျှကိုကာကွယ်ဆောက်ရှောက်ပြီးအခွေးကြီးဖြစ်ဆောက်မယ်နောက်ဆုံးအားလုံးကိုပြည်ရန်နဲ့ဘဝဝင်ချင်နိုင်ငံတွေအတူတူတွေတော်တော်ရှိတယ်ဘဝဝင်ချင်နိုင်ငံတွေပဲကြော်ချင်တယ်ကြာအမေရိကန်တွေစင်ကာပူတွေဖိလစ်ပင်တွေစာဖို့လို့စာနေတယ်ဒီမှာပေါ်ဆောက်လာတာတွေ့ရတယ်ဒါပေမဲ့ဒါတွေမဖယ်သေးတာတော့ဝန်နေတယ်အဲ့တော့ရေမှုကတစ်ချက်ပဲရှိတော့နှစ်ချက်ကြံနေရဆိုသဘောဖြစ်ကျွန်တော်ကူကောင်းဆောင်ရွက်မှုကိုတွေးဆုံးလိုက်လဲဆုံးပြုခါဆုံးကျွန်တော်ပြောပြီးဟုတ်လားဟယ်လိုကျွန်တော်ဝင်းနေမျိုးစင်နဲ့စကားပြောနေပါတယ်ကဲအဲ့တော့ကျွန်တော်တို့ကြည်ဒီလူလေးဆရာတော်လေးအားနာပါတယ်ကိုတော့နိုင်လာလာလာဒီကြားဒီဘူးယူခါလက်ကပ်ပြီးတော့အတမဆွဲမယ်
ဟိုဟိုမှာမှာခဏခဏကျွန်တော်ခြေတော့ပြန်ကိုက်လို့ထဲဖုံးတဲ့ကြောရကြောင်းတော့ကဇူးကြီးမလို့ဘယ်မှမနိုင်ပြန်မလားမသိရသေးဆွဲပါဖိဖိဆွဲတယ်နီယောက်ထောင်းတစ်ခါဇူးအဝေးကွာကောက်တန်းနဲ့ချိန်နော်ခါဆိုဒီလေးပြေဟိုကဘာလို့ကာကိုအရှင်းနဲ့ပြစ်လိုက်ဒီဘာအနေမှာမရှိသေးအောင်ဘာလို့လဲမရောရင်ကျိုးကနာမှာဒီလိုလဲဆက်မှတ်ဘုဆက်ပေါင်းနေသွားမယ်ဆိုရင်ဉာဏ်နဲ့သာရတယ်ဥပ္ပိစုံဝေကြောင့်မကြနိုင်ဘူးအခုဖြစ်နေတဲ့ပြဿနာကဥပ္ပိနင်းနေရမယ်ဆိုတော့အွယ်ကြီးဘူးဒီကမယုံကြည်တဲ့တော့ကျွန်တော်ပြည်သူကြားထဲမှာကြာရင်းနေတယ်ဟာကြာရင်းတိုင်းနေခဲ့ပြီးတော့ပြည်သူရဲ့ရွေးထွေးချစ်ခင်ယုံကြည်မှုကိုကြာရင်းတော့ထဲမှာဘလောက်ရခဲ့တယ်ပတ်ဖို့ဟုတ်တယ်နော်ဟာဥပ္ပိကိုအားလုံးလက်တတ်ဖို့မှုလုံးလို့မဟုတ်ဘူးစနစ်တစ်ခုနဲ့ဖန်တီးမှုကြောင့်ဒဏ်ရာရေးတစ်ခုလုံးကြီးရဲ့ပါဝင်ပတ်သက်တဲ့လူကြီးရဲ့လုံဆောင်ချက်တစ်ချို့ကြောင့်ဝါတော်လည်းကိုးကြရဲဝါတော်တစ်ခုကြားတယ်ပြောတယ်။ကိုးတစ်ခေါက်ကြောင့်ပဲဖြစ်တယ်။ဝါတော်ကိုးကြရဲပြောတယ်။အဲ့တော့ရဲမှုရဲတပ်ဖွဲ့တွေမှနေတယ်။တိုက်တဲ့ပြည်သူမျိုးပြည်သူရဲတပ်ဖွဲ့ချစ်ကြိုချစ်ကြည်မျိုးလေးစားအားထားပါတယ်ဆိုတဲ့လူစင်းကောက်လိုက်ရတယ်။ဒီကကခုတော့ဒါကိုကျွန်တော်အတင်ပြောင်းနိုင်တာ။ကူပေါင်းဆောင်ရွက်မှုရလာတယ်ညလူလူလိုလားချက်ဆန္ဒတွေဖြည့်ဆွမ်းတဲ့နေရာမှာတနင်္လာနေ့ဒီဘက်တိုင်းဝင်ဝင်ပန်ပိုးပူညီလာတာနဲ့ညချက်စကားဆင်းနေကြတက်လာ။အဲ့ဒါဆန္ဒပြရတယ်ကျွန်တော်ပြောစကားသုံးအောင်နားမလာဘူးရေစကားမှာပေါ်ပြီးဆင်းဖြစ်တော့အဲ့ပြောရတာအဲ့တော့ဟောပြောပါကျွန်တော်လည်းခုနိုင်နေပြီဆိုပါပြီဒီကိစ္စဒီလိုကိုတုံ့ပြန်လာဘူးဘယ်လိုဖြစ်လို့လဲဟောဟိုဒီ EC တူတူကတာတာရာနဲ့ဖြစ်ချင်းပြီးဖို့ချိတ်ကလာရင်ကျွန်တော်ဘက်ကဆန္ဒပြရတယ်ယူဆိုင်မလုပ်ပါဘူးမလုပ်ပါဘူးလုပ်ပါမလုပ်ပါဘူးကျွန်တော်ပြောပြသားပါကျွန်တော်မနေ့ကလာကလည်းခုကျွန်တော်လည်းဝီလို့စတော့ညှိနှိုင်းပါတယ်ကျွန်တော်လာဒါပါတော့အညှိနှိုင်းရင်ကျွန်တော်လည်းခံကျွန်တော်အမြဲတမ်းညှိနှိုင်းနေတယ်ဆန္ဒပြရတယ်ဆန္ဒပါကျွန်တော်မခေါ်ဘူးဟောလာလေဟမ်ဟောလာအဲကျွန်တော်ကိုလာပြီးတော့ဟိုရင်းလာလေဘာသာပြင်းနေပဲဝိုင်းလာလို့အဲအမှန်သူ့ဝိုင်းတော့ကြောက်ကြောက်လာပါတယ်တရားဝိုင်းစားနေတော့မတွေ့ဘူးမဟုတ်ပါဘူးဒါတော့ထားလိုက်ပါကျွန်တော်ဘက်ကအခုကိုရင်းပြောတယ်ပဲကျွန်တော်ကအမြဲတမ်းညှိနှိုင်းဆောင်ရွက်နေတာအဲတော့ကျွန်တော်တို့ဘယ်မီဒီယာမှာလည်းကျွန်တော်မခေါ်လာဘူးဘာကြောက်လဲဆိုတော့ဒီမှာပြည်လည်ဒီမှာပြူသွားရောအဲကြောင့်မလို့အခုဒီမှာ3လကျွန်တော်လှုပ်ရှားနေဘယ်ဗီဒီယာမထည့်ဘူးဘယ်မှမထည့်ဘူးဘာကြောက်လဲဒီမှာပြည်လည်ပြီးရောဒါကိုကျွန်တော်ညှိနှိုင်းတာတကယ်စင်ကျွန်တော်ကျွန်တော်နာမည်ကြီးချင်ရင်ဗျာကျွန်တော်ထည့်လေလို့ရတာပေါ့ဟုတ်ပါတော့ကျွန်တော်ဘုရားကိုထုံးအောင်အားလုံးနဲ့ကျွန်တော်ညှိနှိုင်းပြီးတော့သွားတာဟုတ်ကဲ့ဟုတ်ကဲ့ကျွန်တော်ဒါပဲလုပ်ချင်ကူညီနိုင်မှုအဖြစ်ရလာပြီဟုတ်တယ်ဆက်ပြီးတော့ဘာလို့ပို့ဆက်ပါ့ကျွန်တော်ဆက်ပြီးတော့ဆောင်ရွက်ပါအခုဒီသတင်းမီဒီယာတွေပြောကြားလိုက်တဲ့အချက်တွေတက်ဖွဲ့မှုကတဆင့်ပြောင်းပြန်ကြားလိုက်တဲ့အချက်တွေကိုကြည့်ပြီးတော့လူလားချက်ကိုဆက်တောင်းဆိုပါဒါပေမဲ့ကျွန်တော်တို့ကတော့နောက်ဆုံးဝန်ညင်ပေးခဲ့ပြီပြီတရားသိမ်းခဲ့ဟာကိုတရားသဖြင့်ပြန်ပေးလိုက်ပါဒါပဲဟုတ်တယ်ကျွန်တော်တို့ကအောက်ကျခံကျွန်တော်ပြောချင်တာမရှိဘူးကျွန်တော်ပြောတာဒီမှာပြောတာကပြည်သူလူလူစုမှားတယ်မှားတယ်ကျွန်တော်မသိဘူးဟုတ်ကဲ့ဥကျင်ရင်မှားတယ်မှားတယ်ကျွန်တော်မသိဘူးဖြည့်ရှင်းပြီးမှပြည်အထက်ကနေဒါကိုကျွန်တော်ပြောနေတာဟုတ်ဟုတ်ဒီကြတော့ပြိပခအကြီးကြီးမှဖြစ်မဖြစ်ဘူးဖြစ်ဘူးဘာလို့မှဖြစ်နေလဲပြိပခဟုတ်ကဲ့ငပြတဲ့ဆင်းရဲတဲ့စောင့်နေရတဲ့ကြက်တီးတဲ့ဘေးကိုရင်ဆိုင်နေရတဲ့ပြည်သူလူစုကဟုတ်တယ်ဟာဘယ်သူကအုပ်စီးတတ်တယ်ဘယ်သူကဘယ်လိုချုပ်ထိန်တတ်တယ်ဒါတွေကိုတော့ဖြည့်ရှင်းပြရလိမ့်ဘုကြီးစဉ်းစားကြည့်လေကိုတိမ့်တော့လေလုံးရှာမရှိဘူးဟုတ်ငါပါလေလုံးရှာမရှိတော့ငါဖမ်းမယ်တော့ဖမ်းပြီးထောင်ချရအဲ့ဒီတော့ဒီမိသားစုကဥမယ်ဆောင်ရောက်ပြီးလူတက်ပြီးတော့သပွဲထိုးလုပ်ရတယ်အေးစီလုပ်ရတယ်အဲ့ဒီချိန်မှာတချို့စော်ကားခံပြီးတော့ဒီပြန်လာပြီးတော့ဝိပမဖြစ်တဲ့ကလေးတွေမိုးရတယ်ဟာလားဇက်ကတော်တော်နာသွားတယ်ဟောပြည်သူလူထုကြားထဲမှာတိုင်းနေလားဆိုတော့ရေမှုပိုတိမှာပါမိုးရတယ်မိုးရပြီးတော့နောက်တော့တချို့မသမားလူနဲ့တွေ့ပြီးတော့လူကုန်းခံရတယ်ဟုတ်တယ်မလားအဲ့တော့ဒီမှာစီးပွားရေးကနှစ်ထိဖြစ်နေတယ်ပညာရေးကြပြန်တော့လေအားလုံးကိုကျွန်တော်စော်ကားနေမဟုတ်ဘူးကျွန်တော်အားလုံးလက်ချောက်ဝင်ကြည့်ကျောင်းဒီအစိုးရခရီးတဲ့ဆရာဆရာမတွေတော့မှမပြောဘူးတလားမဆဲတော့ပဲနေပညာရေးနဲ့ထိကျမ်းမာရေးတိုင်းပဲကျမ်းမာရေးလည်းအဲ့လိုပဲမြို့ဆရာဆရာဒီကစိတ်ဆရာတွေကဒီမှာမပြောဘူးအနတ်ထိဖြစ်တယ်ဒီရရပြီဆိုအဲ့တော့မှလားအဲ့ဒါကိုကျွန်တော်တို့ကနေပြီးတော့ဟောကျွန်တော်ကအစိုးရနဲ့လက်ရှိအစိုးရနဲ့ဘေးအစိုးရတက်တက်လက်ရှိအစိုးရနဲ့ပူးပေါင်းပြီးတော့ပြည်သူ့ဘဝမြင့်တင်ရေးလုပ်မယ်လုပ်မယ်ဆိုတော့ကျွန်တော်ဘယ်မီဒီယာမှာလည်းမဆက်ပြောဘူးဘယ်မှာလဲကျွန်တော်ဒီလိုနေမှာကျွန်တော်မထည့်ဘူးကျွန်တော်တချို့အားကြီးတော်အောင်မြင်တယ်ကျွန်တော်တို့ကမထည့်ဘူးဘာကြောက်လဲဆိုတော့ကျွန်တော်ထည့်လို့ရှိရင်ဩဟိုဝန်ထမ်းတွေကပဲဘာဖြစ်တယ်ညာဖြစ်တယ်မေးလာမယ်မေးလာလို့ရှိရင်ကျွန်တော်လည်းမဟုတ်ဘူးဘာလို့ဆိုတော့ရှေ့လဲလျှောက်တာပြားလဲဆိုတာဒီလိုပဲကျွန်တော်သွားချင်းနေတာအဲကျွန်တော်စံတာပဲဟုတ်ဟုတ်အခုအားလုံးပြည်လိမ့်မယ်ဆိုရင်ဘာလို့ရှာလို့ဟာဘောတာဘောအေးစီပါအဲရေမှုသိမှုကွာနဲသူလည်းခုပြောပြကျွန်တော်မော်ရင်းဘူးအားလုံးအေးစီတတ်တာစံတာပြတာတွေပါကျွန်တော်မလုပ်ဘူးခဏတော့မလေးကကျွန်တော်ပြောတယ်နော်ခင်ဗျားလာလာအင်္ဂါလေးကဘုရခုနေ့မှာရွာသားတွေကိုခေါ်ထားပါတယ်ပိုင်ဆိုင်တဲ့သူတွေလာပါစိုက်ထားတဲ့စပားတွေကိုဝင်မကျဲဘူးဒီနှစ်ဒီတရားဒီပြီးတာနဲ့တပြိုင်နဲ့
ကုမ္ပဏီကနေပြန်ပေးပါမယ်အဲ့ဒီအကြောင်းကိုကျွန်တော်ပြောတယ်ဘာတော်တော်မှာခေါ်ထားပါတယ်ဆိုတော့ခင်ဗျာမသိဘူးဆိုပြီးတော့ဝါဝါပြောပြီးတော့မသိဘူးဘူးသိတယ်ကျွန်တော်အဲ့လိုမပြောဘူးအမအသာဖန်ရှိတယ်နော်ကျွန်တော်မသွားခိုင်းဘူးလူလူလူအဲကျွန်တော်မသွားခိုင်းဘူးလူကျွန်တော်ပြောတယ်ဘာကြောင့်မသွားခိုင်းဘူးလဲဒါမှမဟုတ်ဘုရားပြီခင်ဗျားတို့ဘက်ကလည်းနားလည်းမပြီးလိုက်ပြီးတော့ ခုကျွန်တော်တုံးတက်ချက်ရမိုးစပါးအထိကုန်ဒီလှုပ်ထားတဲ့ဟာကတော့ခဏစောင့်ကြည့်တီးခံလိုက်မိုးစပါးပြီးသွားရင်ကိုယ်လေကိုရမှာကိုဝင်ကျဲလို့စိုက်လို့ရပြီဆိုတော့သဘောမျိုးပဲဟုတ်တယ်လေဒီမှာတလက်စာတွေမှာရှောက်ထားလို့လုံနေရှောက်ထားလိုက်ဒါပေမဲ့ကိုမြေကိုရပိုင်ဆိုင်သောတေချာဝင်ကျဲဝင်စိုက်လို့ရတယ်မတရားလှုပ်လာတဲ့လူရှိရင်ကျွန်တော်ရှိရလာခဲ့မှာဟုတ်ပြီကိုရဟုတ်တယ်ဘူးဆို
ဟုတ်ပါလားဟုတ်ပါတယ်ခင်ဗျားတို့လေပိုင်တာကိုခင်ဗျားတို့သိကြမယ်ဟုတ်ပါလားဟုတ်ပါတယ်ကဲကျွန်တော်ပြောပြီးသားပြည်သူလူထုလေသမားမှားတယ်မှန်တယ်ကျွန်တော်မသိဘူးနော်ဟုတ်လားဟုတ်ပါတယ်ခုချင်းကြီးမှားတယ်မှန်တယ်ကျွန်တော်မသိဘူးဟုတ်ပါတယ်အထက်ကလာဖြည့်ရှင်းမှပြီးမှကိစ္စမို့လို့ကျွန်တော်လုံနေပါတယ်လို့ကျွန်တော်ပြောနေတာဟုတ်ပါဟုတ်ပါတယ်ဘယ်သူပဲကိုလိုက်နေလို့လဲဟုတ်ပါ
ဘုန်းကြီးနဲ့မျိုးစင်လည်းပြောလိုက်ပြီအားလုံးဒီဇဲသူတို့လေသူတို့ရိပ်ပြီးလို့ရှိရင်ကိုယ့်အကိုပဲကျေးလို့ရတယ်တဲ့ဟုတ်လားဟုတ်သဘောတူလားတူတယ်တူတယ်ဆိုပြီးရောအမြန်ရိပ်ပြီးနဲ့ဒေါ်လာပါဘယ်လိုပဲကျေးမယ်အဲ့လိုလိုမပြောလားဟုတ်လားခဏလေးခြေကားလာဘောင်ဘောင်နဲ့ဘောင်ဘောင်လေးလောင်လုပ်ပေးမယ်အဲ့ဒါအဲ့လိုပဲလေရေလုတ်သားကလည်းအခုကွက်ကုန်လူတွေနေပြီလေသူ့အတူစီကန်းနဲ့လာမယ်ခုနခရတို့ကိုဟိုဘယ်လဲတော်နေလားဒီအခုံတို့အခုံတို့ကရိယာဆက်ချောပြူနဲ့ရှာခိုင်းစားစားပြန်မလားရပါရပြီလားရပြီရပြီရပြီအာနော်ဘုန်းကြီးလည်းတော့ဘာဖြစ်လဲကကျန်တဲ့နေရာထွက်လို့ဝင်ပါဘောက်ကူလေပြောချင်တာကဆိုလိုကအင်းသူကြီးစီအင်းနဲ့နင်တို့အတွင်းလိုက်တာစီမံခန့်ဖို့ရှိသေးတယ်အဲ့တော့ရှာစားမယ်အဲ့ဟုတ်လားအဲ့ဘာကြီးခရံလို့ကြောင်ရှာစားမယ်ရှာစားခွင့်ရမလားမရရင်မရှာစားဘူးကြားရင်ရှာစားမယ်ခရံခရဆိုလိုတာကအင်းကြံနဲ့လွတ်တဲ့နေရာမှာခမားတို့ရှာစားတယ်တော့အတိလေးနဲ့လိုချင်တာလူများစွာမှာအတိလေးကြောင်လိုချင်တာအခုမရှာစားရင်မရှာစားဘူးရှာစားရင်ရှာစားဦးလေပြထမ်းထားတဲ့အတိုင်းလွတ်တဲ့နေရာအောင်ရှာစားလွတ်တဲ့နေရာမှာရှာစားပိုင်ခွင့်ရှိရမယ်ဆိုရင်ရှာပါဟုတ်ကဲ့ဥပဒေမှာပြထမ်းထားတဲ့အတိုင်းဒီ3ဆောင်ဒီ5ဖန်ကရိယာ3ဆဲပိုင်ခွင့်ရှိတယ်ဆိုရင်သုံးပါဟုတ်ကဲ့သုံးလို့မှသူတို့ဘက်ကဖမ်းကြီးလာတယ်နှိပ်ဆက်လာတယ်ဆိုလို့ရှိရင်တကြောပြန်ကျွန်တော်တို့ဟုတ်ကဲ့ပိုက်ခွဲစင်ရလိမ့်ဟုတ်ကဲ့ကျွန်တော်တို့ကရေလွတ်သားဘွားရဲ့ဟုတ်ပြီကြွပြတာဟုတ်ကဲ့ကိုကမဆိုင်တဲ့ကောင်းတွေပါတက်ဖမ်းနေတာအဲ့ဖမ်းနေဆိုလို့ရှိရင်တက်တေခိုင်ခိုင်မာရောက်ယူဟုတ်ကဲ့သူကလူလူအင်အားနဲ့ဝိုင်းထိတ်ဟုတ်ကဲ့ခင်ဗျားတို့လည်းတယောက်တည်းမရှာနဲ့ဟုတ်ကဲ့ဆယ်ယောက်ဆယ်ငါးယောက်စုချဟုတ်ကဲ့ရှာမှာတယောက်လုံးရှာမှာအဲလွတ်တဲ့နေရာကျွန်တော်ရှာပိုင်ခွင့်ရှိရင်ရှာစားမယ်တယောက်လုံးရှာဟုတ်ကဲ့တယောက်လုံးရှာစားနေတာရေလွတ်သားတွေကြီးပဲကွာဒီစီဒီပဲမျိုးနဲ့ငါလုံငယ်ဦးစည်းမူဦးဆောင်မင်းဦးကစာထွက်ထားပြီးသားအခွန်လုတ်ကိရ16မျိုးဖြင့်အင်းပိုင်နဲ့မှလွဲ၍နော်ကြံသောနေရာများမှာစာပါအခွန်လုတ်16မျိုးနဲ့ရှာစားပါဆိုတော့တရားဝင်စာကြီးထွက်ထားပြီးသားမရှိဘူးလားရှိပါလားအဲ့ဒါကင်သားလေအဲ့ဒါကင်သားပြင်စင်ချက်ပြန်ထွက်နေပါလေရှင်ဗျာဘယ်လိုထွက်လဲနောက်ထပ်ငပန်း20မျိုးကြီး3လုံးမျိုးလေး20နဲ့ပုံရှာကျွန်တော်တို့တရားဆွဲပါမယ်ပြောတာပြီးပြောတာပြီးပြီပြောတာပြီးပြီအဲ့ဒါတွေကပန်းတော်မြို့နယ်မှာသွားလိုက်တဲ့ဟုတ်တယ်ဒါမဲ့ဝါခေမမြို့နယ်မှာသွားလိုက်တဲ့ခါကျတော့လုံးဝမထုတ်တာပါဘူးတဲ့နော်မချင်တဲ့လူတို့ကသွားလိုက်တယ်သွားတော့လုံးဝမထုတ်တာပါဘူးတဲ့အခုမှစွတ်တော်မှာစကားများတုံးနဲ့စကားပြောတုံးနဲ့လုံးဝမထုတ်တာပါဘူးအဲ့ဒီစက်ချမျိုးနဲ့ရှာစားကြပါ
你跟啥家了？就是红马标价吧，反正标准不高，他保姆，他后边的保，他保姆后边买我，就是鸳鸯马标价吧，就这啥。不得了，对了，对了，你要个没撇的，我那帮忙闹钱，我等我要要的，都没现在说闹钱的嘛，屋里怎么路闹干的怎么哦，对不，好吗？我怕我们上他的地，好吧嘞，好个吧，怎么过完那边地怎么嘞？过完那边，过过过完那边嘞怎么地怎么吧？都要过完那边怎么地啊嘛？过完那边嘞。那得老了，六个家亲戚也撇多嘞。那我看你怎么这帮人也得说啊？那这样的呢？怎么听说？这天气好，也得说。他刚刚家里不听说了，别人说的刚刚新的。哦，太公嘛，太你了。太公嘛，怎么哎哪里嘛没见你呀？怎么拥挤吧嘞？拥挤吧。就是这样路吧。好个吧。都没路，他妈拥挤吧没？就是这样路吧。拥挤吧没？喏，阿将提身的没？他妈别来吧，喏。啊，拥挤路可以不？好吧，这是免费的嘛？这是六百八万的，我那里几千块钱。你听我，过来，今天爱的。哎，今天我变哪里用没？兄弟，刚才说，你这个农村的地，你在哪里去打理包？现在还能把六百七的搞不定是吧？其他路路，其他打的包是还能把六百毛毛好。六百呢？六百的提成你讲了六百毛，包是说。啊，比如来说，讲了这个。你包多少？你买点其他新鲜的，比较单买的。其他的可以，单买的比较难嘞。没得苦，天边老有兄弟在，另外些那真的多啊比，把这哦，就你家对，不比家对面了。我们上午你家打开开心，那东边嘛，东边。现在不就白了？现在不就白了？好的，现在对劲的。OK OK。你这不就直接？对了，等我回家的了。喏，讲了，好不呢？讲了可以。好吧，明天来吧，阿龙哥。
喂，哥，打龙几点？你想买点么？打龙几点？哦，啊，对对对对，啊，他也来塞一把了，不是，他也来塞一把了。